ဖျားရှင်ရဲ့တရားတော်ကိုတတ်သိခံနိုင်ဖို့အတွက်ကြိုးစားကြပါစို့ဘဝတ္တဓမ္မဘလိုပဲခက်ခဲတွေရှိနေပါစေမိမိနဲ့နီးစပ်သောသူတွေထံဖျားရှင်ကိုပို့ဆောင်နိုင်သောပျော်ရွှင်ခြင်းကိုဝင်ငှနိုင်သောဖျားရှင်ရဲ့သားသမီးကောင်းများဖြစ်ဖို့ကြိုးစားသွားကြပါစို့အားလုံးပေါ်ဖျားရှင်ကောင်းကြီးပေးပါစေ